အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ရောအခန်း2ရဲ့ Lesson-16 ပဲဖြစ်ပါတယ်။ဆိုတော့ယနေ့ lesson မှာပုဒ်စာနံပါတ်2ရဲ့နံပါတ်5နံပါတ်စာလုံးနံပါတ်စလိန်ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်။နံပါတ်5 square root of 3a into square root of 27a ကျုလို့ပေးထားပါတယ် root အစင်း2လို့မြောက်ထားစားထားရင် root တစ်ခုတည်းသုံးလို့ရပါတယ် 3a into 27a ကျုပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်27နဲ့3နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်81မှာ a နဲ့ a ကျုနဲ့မြောက်တော့ a power 4ပဲဖြစ်ပါတယ်81သည် root ပြောရင်9မှာ a power 4သည် root ပြောရင် a square ပါရရှိလာသောအဖြေသည် 9a square ပဲဖြစ်ပါတယ်နံပါတ်စာလုံး 1/3 square root of 18လို့ပေးထားပါတယ် 1/3 က 1/3 ပါ square root of 18ဒီဆရာတို့က9 into 2ပဲဖြစ်ပါတယ်9ဒီဆရာတို့ root ဖြုတ်လို့ရပါတယ် 1/3 into ပါ9ကို root ဖြုတ်တော့3ပါကျန်တာဒီ root 2ပဲဖြစ်ပါတယ်3နဲ့3နဲ့ကျေသွားပါတယ်ရရှိလာသောတန်ဖိုးဒီ root 2ပဲဖြစ်ပါတယ်နံပါတ်စာလေး 1/4 into square root of 48လို့ပေးထားပါတယ်48ဒီ16 3လီ48ပဲဖြစ်ပါတယ်16ဒီ root ဖြုတ်လို့ရပါတယ်1/4 into ပါ16ကို root ဖြုတ်ရင်4ပါroot 3ပဲဖြစ်ပါတယ်4နဲ့4နဲ့ကျေသွားပါမယ်ရရှိလာသောတန်ဖိုးသည် root 3ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ